ောင်ဟာမြန်မာစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများကြီးအောင်မြင်ချက်ကြားနေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။နံပါတ်1ကိုလည်းလျှောက်လျှင်မြန်မာနေလို့တဲ့ဒီဒီလူတိုင်းကြည့်လို့ပြောခဲ့တယ်အကျမမမျိုးမရှိလို့လို့ပြောတယ်လျှောက်မှုနေတဲ့တော့ဘာလို့လဲစားလိုက်တဲ့စားစားရသူရဲမှာသူကြည့်တတ်ပုံလာတယ်အဲ့သူကြည့်တတ်သုံးချွဲပြလိုက်လို့တုတ်ချလိုက်ပြီးတော့မှချက်သားရဲတုံးလိုက်တာမတုံးနိုင်တော့ကြာတော့သူရဲမှာသူကြည့်တတ်ပုံပုံလာတော့ကြည့်ကြည့်သူကြည့်ရောကဖြစ်သွားတယ်အဲ့တော့ကိုလည်းလျှောက်မှုနေတော့မိနစ်30ကျင်းလျှောက်မှုလုပ်မယ်ဖြစ်နေလို့ရှိရင်30မိနစ်ပုံလုပ်မယ်ဒါကလည်းလည်းမာယာမိနစ်ကြာသေးတယ်။ဒီကနေ့လောက်လာလို့ရတယ်။ဒီဘက်ကမိနစ်50တာတစ်ခါသွားရင်ဒီနောက်ပါတယ်။တနည်းဦးမိနစ်30ဒီဘက်ကငါရဲ့မိနစ်ပေါင်း150လုံရင်ကိုကြည့်ကြည့်ကြည့်ရောပေါင်း58ရာခိုင်နှုန်းကောက်နေတယ်။ဒါကမှမကျွန်တော်သူတွေကတိတ်နဲ့တန်းနေချင်းလောက်ကတူတူနေရတယ်။အဲ့တော့အဲ့ဒါမလုပ်ခဲ့တဲ့လူတွေကြည့်ကြည့်ကြည့်ရောကဖြစ်နိုင်တယ်။အဲ့တော့ငါရောအဲ့ဒီမှာပါသလား။ဒါစဉ်းစားကြတာ။အခုတော့ပါနေကြရဲ့တွေ့တွေ့ရှိတဲ့လူရှိတာတွေ့နေမှာစီများလူရှိတာဗမာပြည်ရဲ့ခရီးစရာရဗမာပြည်လူကြီးရဲ့လေးဖို့လူ25တန်းမှ600ရဲ့လူတွေ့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 ရောက်တာရှိတယ်ဗမာပြည်လူကြီးရဲ့လေးဖို့လူကဗမာပြည်လူလူဘုံရဲ့သုံးဖို့လူ36မှ36မှ600ရဲ့လူကြီးတွေ့တွေ့ရှိတယ်များနေဒါကပတ်စစ်ကြည့်မှာတွေ့ရမှာစီကတ်ကြီးများနေတယ်ဆိုရင်ကိုလက်စထရောများနေတယ်ဆိုရင်အဲ့ဒီလူရှိကြတယ်ပေတိုရှိတဲ့လူဆိုလို့ရှိရင်ပေတိုရှိတဲ့လူကြီးတွေ့ကြုံချင်းမှာ30ကျားတဲ့လူတွေတော့များတွေ့ချို့ရှိတဲ့လူကလည်းတွေ့တော့မရှိဘူးတော့သူဒီနောက်တွေ့တော့ဖြစ်လာလို့40ကျော်တော့အလားလာတယ်အဲ့တော့တွေ့ချို့ရှိရင်တွေ့တော့ဖြစ်နိုင်တယ်တွေ့တော့ရှိရင်တွေ့ကြုံဖြစ်နိုင်တယ်တွေ့ကြုံရှိရင်လည်းတွေ့ကြုံတွေ့တော့ဖြစ်နိုင်တယ်တွေ့ရင်အစီများကြီးတွေလည်းဖြစ်နိုင်တယ်အဲ့တော့နေတော့တနည်းကိုတစ်ခါတော့ကိုယ့်ရဲ့သွေးအဆီကြံလေးပေါ်ပြီးတော့စစ်ကြည့်လို့ပြင်။ပြပောက်တိုင်းကကတော့အသက်၄၀ကျော်ပြီဆိုတော့လည်း၆လတစ်ခါပေါ့။ပြတို့မရှိတဲ့လူတွေ။ပြတို့ရှိတဲ့လူဆိုရင်တော့ဒီရက်ပြန်ပြီးတော့ပေါ့။အနည်းဆုံးပေါ့၆လတစ်ခါတော့ပြောတော့သွေးဒီဖောက်ခဲ့တာဖောက်စစ်ခဲ့တာတော့အနည်းဆုံးတနည်းကိုတစ်ခါတော့ပြတို့မရှိသေးတဲ့လူတွေ။ပြတို့ရှိတဲ့လူဆိုရင်တော့ပုံစံနေစင်တော့အသက်၄၀ကျော်ရင်တော့လူတိုင်းစစ်ကြည့်လို့ဖြစ်နေတယ်။အဲ့တော့အတက်ကလည်းလေးတွေတော့ကြော်ကြအောင်ပါလို့ကာနော်ကြော်ကြမှာပဲအဲ့တော့ဒီလိုကြည့်ကြည့်ဖြစ်နိုင်တယ်လို့ကျွန်တော်သတ်မှတ်ထားလို့ပြောတာလေအရေးကြီးတိုင်းကဒီလိုကြည့်ကြည့်လို့ဖြစ်နိုင်တယ်အဲ့ဒါကိုဖြစ်နိုင်တယ်လို့နော်ဗီဒီယိုကြည့်ယူဒီမျိုးရှိမှဘူးအတက်ရွေလူမျိုးမျိုးရှိရဲ့ချမ်းသာမျိုးပြောပြပါဦးကျောင်းနောက်ဒီကတော့ကျွန်တော်မပြောတာမိသားစုတွေမှာကြည့်ယူကြည့်လို့ပြောတာရှိတယ်ဆိုတော့ဒါကမိတယောက်ကအမေမလေးကြည့်ကြည့်တယ်အဖေမလေးကြည့်ကြည့်တယ်သူ့ဖောက်လေးကတည်းကပုံသက်ပြည့်နေတယ်သူ့ကျုံမုံကြည့်ဒါပေမဲ့ချက်တော့မတယ်အမေမစီးကြည့်ကြည့်ရတာကြည့်ရှင်ရင်တာသမီးရှိကြည့်ကြည့်ရောရောက်တယ်ခုနှစ်ရာခိုင်နှုန်းရှိတယ်ရောက်နေလေရှိရအဖေမစီးကြည့်ကြည့်ရောရှိလို့ရှိရင်တာသမီးရှိကြည့်ကြည့်ရောရောက်တော့က14ရာခိုင်နှုန်းရှိမဆန်းတာပဲတကြည်ကအမေရောအမေရောစီးကြည့်ကြည့်ရောဖြစ်နေတယ်အဲ့ဒါကြောင့်ရတော့တာသမီးရစီးကြည့်ကြည့်ရော40ရာခိုင်နှုန်းဆိုတော့မျိုးရိုးကလည်းပါတယ်အဲ့တော့မျိုးရိုးရှိတဲ့လူတွေကပိုပြီးအစားအသောက်အနေထိုင်ကိုပြည်စားဖို့လိုတယ်ပိုပြီးတော့ဆိုတော့ကြီးကျူတူရောက်အောင်အမြဲတမ်းစောင့်ကြည့်ပြီးတော့အမြဲတမ်းသွားစစ်နေဖို့လိုပါလိမ့်မယ်နော်ကြီးကျူမကြီးအောင်ကာကွယ်နိုင်တာမဖြစ်ခင်ကတော့ကာကွယ်လို့ရတယ်ကျွန်တော်ပြည်သားရဲ့စောင့်ရမှုလည်းပါပါတယ်မဖြစ်ခင်ကတော့ကာကွယ်လို့ရတယ်အနည်းဆုံး50-59ရာခိုင်နှုန်းကာကွယ်လို့ရတယ်ဒီချက်ကိုချက်ဒီချက်ကိုချက်ခရာတာပဲအစားကိုချော့စားတယ်အစားကိုချော့စားမယ်နော်ပေါင်းပြီးလေးဆိုလေးကပလီရှင်းလိုက်ပြီးတော့စားရပြီးဘူးပဲနဲ့စားရမှာမဟုတ်ဘူးချော့စားတယ်ကျွန်တော်မြေလေးကြီးကောင်းတယ်ကျွန်တော်ကြီးပြောတယ်ကျွန်တော်ကဘာလို့မျိုးဆိုတော့ကျွန်တော်ကဘုရားသာအာဘုလိုကွက်ထားတာတကယ်တော့ကျွန်တော်တိုင်တော့ကျွန်တော်ဆိုလို့ဆိုရင်ကျွန်တော်မြေလေးမဆိုးပဲဘူးပြီးတော့တိုက်ပွဲကြီးပဲမြေလေးဝယ်တယ်တခါမှတရားမျိုးပြီးလို့မိမယူလီကမဆိုးကြီးကြက်လာတယ်ကွာငါဘိုက်ကြီးပြီးတိုင်းခန့်ပြောရတယ်မရှိဘူးရှိဘူးလားဒါပေမဲ့ဦးလေးတို့ဒီမှာရှိကြတာသမီးသားပြီးတော့ဘိုက်ကြီးသာဝါလာကပစူကြီးကြလာတယ်ကွာပြောရမယ်ပြောတာဗမာလူမျိုးပစူကြီးကကျင်းကြီးတွေတော့ဘလောက်ကဝါတာဝါတာဘောပူကြလာဘောမရတာအပတ်38ဟာ40မတော်တော့ဘူးကြာတယ်တော့ပစူကဘရောမရှိဘူးပစူကဘရောမရှိသိပြီးတော့
C-Firm, caring for well-being.